တကယ်များလုံးမင်္ဂလာပါကျွေးမှုပွဲကနေတဖန်ပြန်လဲကြိုဆိုလိုက်ပါရစေဒီကနေ့တက်ဆက်ပေးသွားမယ့်ဇာတ်ကားလေးကတော့ Tomန Jerry မက်ရှာလော့ဟ ோம் ဆိုတဲ့ဇာတ်ကားလေးပဲဖြစ်ပါတယ်ဇလိုင်းရဲ့အစမှာတော့မျိုးငယ်လေးတစ်ခုကိုပြသနေခဲ့ပြီးတော့ထုံမြင့်မှရှိတဲ့စိမ့်တိုင်းတစ်ခုကိုတွေ့မြင်ရတာအဲ့ဒီစိမ့်တိုင်းကိုလည်းတောင်တခိုးတစုကဖောက်ထွင်းခဲ့ပြီးတော့စိမ့်တို့တုံးကိုရှာဖွေနေခဲ့ပါတယ်သူဆန်းဆန်းနဲ့ရှိသမျှစိမ့်တို့တွေကိုကြော်သွားခဲ့ပြီးတော့သူတို့ရဲ့အဓိကဖြစ်တဲ့စိမ့်တို့တုံးကိုခိုးယူသွားခဲ့တာထွက်ပြေးသွားခဲ့ကြပါတယ်ဂျယ်ရီကလည်းတွေ့သွားခဲ့ပြီးတော့ဖမ်းဖို့လုပ်ပေးမယ်ထိုကြောင့်တွေကထွက်ပြေးသွားကမိုးဘော်ကိုပြတ်တက်သွားခဲ့ပြီးတော့ထွက်ပြေးသွားခဲ့ကြပါရယ်ထိုကြောင့်တွေကသူတို့ခိုးလာတဲ့စိန်နှုန်းကိုထူးဆန်းတဲ့မျက်စိထားတဲ့သူတွေကိုပေးခဲ့လိုက်ကြပါရယ်နောက်ဆက်ဝင်ကမှာတော့လူတူကပြေးလာရောက်ရှိလာခဲ့ပြီးတော့ဆုံနောက်ဖြစ်တဲ့ရှာလော့ဟ ோம் စီကိုလာကစိန်နှုန်းကအခိုးခံလိုက်ရပြီဆိုတဲ့အကြောင်းကိုလာပြောခဲ့ပါရယ်ဒါပေမဲ့လည်းရှာလော့ဟ ோம் ကထိုကိစ္စကိုသိပြီးသားဖြစ်နေခဲ့ပြီးတော့ဂျယ်ရီကိုခေါ်လိုက်ကဒီနေ့ထွက်တဲ့သတင်းစာကိုသွားပြီးတော့ဝေခိုင်းစေခဲ့ကသတင်းစာပို့ကိုပေးခဲ့လိုက်ပါရယ်ဂျယ်ရီကလည်းသတင်းစာဝယ်ဖို့တော့ထွက်လာခဲ့ကလမ်းမှာလည်းအလွယ်လွယ်ချော်ချော်လေးဖြစ်နေခဲ့ပါတော့တယ်။အကျွေးစလေးကလည်းလိမ့်ထသွားတာကြောင့်မလို့လိုက်ဖန်နေခဲ့ရကလမ်းမှာလည်းတုံနဲ့တွေ့တာခဲ့ပါရယ်။ဂျယ်ရီကလည်းသတင်းစာကိုဝယ်ခဲ့လိုက်ပြီးတော့ယူလာခဲ့ကအပြန်လမ်းမှာလည်းတုံနဲ့ထပ်တွေ့ခဲ့ပြီးတော့အလွယ်လွယ်ချော်ချော်လေးဖြစ်ကတုံကိုလည်းဒုက္ခရောက်စေခဲ့ပါရယ်။တုံကလည်းစိတ်တူသွားခဲ့ပြီးတော့ဂျယ်ရီကိုလိုက်ဖန်ခဲ့ကတုံနဲ့ဂျယ်ရီရဲ့ရံဖြစ်မှုကြောင့်မလို့သတင်းစာကလည်းပြေသွားခဲ့ပြီးတော့သတင်းစာအပိုင်းလေးပဲကြံနေခဲ့ပါတော့တယ်။ဂျယ်ရီကလည်းရှာလော့ဟ ோம் ကိုသတင်းစာပိုင်းစာလေးပေးခဲ့ပြီးတော့တွန်နဲ့လည်းဆက်ရံဖြစ်နေခဲ့ကတွန်ကလည်းရှာလော့ဟ ோம் စီကိုရောက်ရှိလာတဲ့စာတောင်ကိုပေးခဲ့ပါတယ်။သူစားကတော့မြို့ထဲမှာရှိတဲ့ဖျော်ဖြေပွဲတစ်ခုကလာခိုင်းတာပဲဖြစ်ပါတယ်။ရှာလော့ဟ ோம் တို့ကလည်းအမျိုးသမီးလေးဖျော်ဖြေနေတဲ့ဆိုင်ကိုရောက်ရှိလာခဲ့ပြီးတော့ဗီတိုရီယာကိုလည်းတခြားသူတွေအပါအဝင်ဂျယ်ရီကပါသဘောကျနေခဲ့ပါတယ်။ဖျော်ဖြေပြီးသွားတဲ့အခါမှာတော့သူတို့စီကိုစားဖို့လာတဲ့ဗီတိုရီယာစီကိုရှာလော့ဟ ோம் တို့ကတွားရောက်ခဲ့ကမင်းညကဖြစ်သွားတဲ့ဖောက်ထွင်းမှုနဲ့ပတ်သက်ပြီးတော့မေးမြန်းခဲ့ပါတယ်။ဗီတိုရီယာမှာကောင်လေးတယောက်ရှိပြီးတော့အမည်မသိတဲ့လူတယောက်ကဗီတိုရီယာကိုသူ့ဝက်ချက်တွေကိုထုတ်ဖော်ဖို့အတွက်ငွေညင်နေခဲ့ပါတယ်။ဗီတိုရီယာရဲ့ကောင်လေးကတန်တရားရှိသူဖြစ်ပြီးတော့အမှုနဲ့ပတ်သက်တယ်ဆိုပြီးတော့လက်ထင်ကျေးပေးနေခဲ့ကဗီတိုရီယာကလည်းသူမရဲ့ကောင်လေးနဲ့သူမဟာလက်ထက်တော့မှမှန်ပေမယ့်သူမရဲ့ကောင်လေးကမူမမှန်မှုလို့ပြောကအခုလည်းသူမရဲ့ကောင်လေးကခရီးတစ်ခုကိုထွက်သွားတယ်လို့ပြောခဲ့ပါတယ်။ဘယ်ကိုသွားလဲလို့မေးတဲ့အခါမှာတော့ Brighton ကိုသွားတယ်ဆိုတော့ကိုသိလိုက်ရပြီးတော့အရင်စိန်ကုန်းမှုတွေကလည်းဒီလိုပဲထွက်ပြေးမှုတွေကိုတွေ့ကြုံခဲ့ရပါတယ်။ကဘာပေါ်မှာလည်းအရှာပါဆုံးဖြစ်တဲ့ပန်းချက်ကျဲဆိုတဲ့စိတ်နှုံးတွေဖြစ်ပြီးတော့ထိုစိတ်နှုံးကလည်းထူးဆန်းတဲ့အလင်းပြန်မှုကိုဖြစ်ပေါ်စေနိုင်ကမနက်ဖြန်မနက်အရှိန်အိုက်3မိနစ်မှာနေကျက်မှာဖြစ်တာကြောင့်မလို့ထိုစိတ်နှုံးကလည်းနေကျက်တဲ့အချိန်ကိုကြည့်ပြီးတော့အလင်းပြန်နိုင်မှာပဲဖြစ်ပါရယ်ရှာလော့ဟ ோம் ကလည်းအတန်းရသွားခဲ့ပြီးတော့ဒီညအနေနဲ့သူတို့ကအဲ့ဒီမြို့ကိုသွားရမယ်ဆိုပြီးတော့ပြောကထောက်ခသွားခဲ့ပါတော့တယ်တစ်ဖက်မှာတော့နောက်ထပ်ထူးဆန်းတဲ့စိတ်နှုံးတစ်ခုကိုတွေ့မြင်ရပြီးတော့ထိုစိတ်ကိုလေခွေသားဖားကစောင့်ကြရပါရယ်ခွေးဖေကလည်းစိန်နှုံးကိုဆောင်းလျှောက်ပေးရလို့ဂုဏ်နေခဲ့ပြီးတော့သူ့ရဲ့သားကိုလည်းဘယ်လိုမျိုးဆောင်းလျှောက်ရမလဲဆိုတာကိုပြန်လည်တင်ကြားပေးနေခဲ့ပါတယ်။ထို့ချိန်မှာပဲဇလိုင်းရဲ့အဆကကြောင်တခိုးအဖွဲကရောက်ရှိလာခဲ့ပြီးတော့စိန်နှုံးကိုခိုးယူကာထွက်ပြေးသွားခဲ့ပြီးတော့ကျဲတီတလုံးကိုလည်းချထားခဲ့ပါတယ်။ထို့ကြောင့်လည်းကလည်းဗီတိုရီယာရဲ့အိမ်ရဲ့ကျမ်းမြင့်တွေကနေထွက်လာခဲ့ပြီးတော့ရှာလော့ဟ ோம் တို့ကလည်းအဲ့ဒီနေရာကိုရောက်ရှိလာခဲ့ပါတယ်။ရှာလော့ဟ ோம் ကလည်းသူ့ရဲ့ထင်ကြီးရဆိုလို့ရှိရင်ဒီအိမ်ထဲမှာဥမေလိုင်းကောင်တစ်ခုရှိရမယ်လို့ပြောကအိမ်ထဲကိုဝင်သွားကြပြီးတော့ရှာဖွေရေးကိုစတင်လှူဆောင်ခဲ့ကြပါတယ်။တုံနဲ့ဂျယ်ရီကလည်းရံဖြစ်နေရင်းနဲ့မှာကံကောင်းစွာနဲ့ပဲရှာလော့ဟ ோம் တို့ကတုံနဲ့ဂျယ်ရီရဲ့တောင်းမလို့လိုင်ကောင်းဖောက်ထားတဲ့အကြမ်းပြင်ကိုတွေ့ရှိသွားခဲ့ပါရယ်ရှာလော့ဟ ோம் တို့ကလည်းလိုင်ကောင်းတဲ့ကိုဝင်ကြည့်ကအထဲမှာတော့တွားစာတွေကိုတွေ့လိုက်ရပြီးတော့အကြောင်းသခိုးအဖွဲ့ခြံထားခဲ့တဲ့ဂျယ်ဒီလေးကိုလည်းတွေ့သွားခဲ့ပါရယ်ထို့ချိန်မှာပဲစိန်နှုံးကပျောက်သွားတာအကြောင်းမလို့အချက်ပေးတဲ့ကမြည်လာခဲ့ပြီးတော့ရှာလော့ဟ ோம் တို့ကလည်းအမှုမပတ်အောင်ထွက်ပြေးလာခဲ့လိုက်ရကရှာလော့တို့ကလည်းဆက်ပြီးတော့လိုင်နေခဲ့ကတုံနဲ့ဂျယ်ရီကိုလည်းဗီတိုရီယာကိုဆောင်းချဖို့မှာကြခဲ့ကထောက်ခသွားခဲ့ပါရယ်လမ်းမှာလေဂျယ်ရီကခြေရာတွေတွေ့တာကြောင့်မလို့တွန်ကိုပြပေးမယ်။တွန်ကဂယုမဆိုင်တာကြောင့်မလို့ဂျယ်ရီကလည်းတွန်ကိုရန်စားခဲ့ပြီးတော့သူ့ရဲ့နောက်ကိုလိုက်လာအောင်လှုံ့ဆော်ခဲ့ပါရယ်။တွန်ကလည်းစိတ်တူသွားခဲ့ပြီးတော့ကော်ပြားနဲ့လိုက်ရိုက်နေကလမ်းမှာကျောင်းသူခိုးအဖွဲ့နဲ့တွေ့သွားခဲ့ပြီးတော့တွန်ရဲ့လက်ထဲကကော်ပြားကသူ့ရဲ့ကော်ပြားဖြစ်တာကြောင့်ပြန်တောင်းခဲ့ပြီးတော့ကျောင်းသူခိုးအဖွဲ့ကလည်းထပ်ပြေးသွားခဲ့ပါရယ်။တစ်ဖက်ကဂျယ်ရီကလည်းဗီတိုရီယာရဲ့အိမ်ထဲကိုဥမင်ကနေတင်လာခဲ့ပြီးတော့ဗီတိုရီယာကိုလည်းတရားခံလို့ထင်သွားခဲ့ကြပါတော့လေ။တုံနဲ့ဂျယ်ရီတို့ကလည်းထပြေးလာခဲ့ကြကဂျယ်ရီရဲ့ဘက်မှာတော့တုံအမှုကိုစုံစမ်းမှုအတွက်ဒရူဘီတို့ကိုတာဝန်ပေးခဲ့ပါရယ်တုံနဲ့ဂျယ်ရီရဲ့ဘက်မှာလည်းဂျယ်ရီအကြောင်းမလို့ပုံနေရပြီးတော့ဒရူဘီတို့နဲ့တွေ့သွားကဖျားကြောက်တစ်ခုတည်းကိုဝင်ပုံနေခဲ့ကအထဲမှာလည်းဂျယ်ရီနဲ့တိတဲ့ကြွတကောင်ကရှိနေခဲ့ပြီးတော့ကူညီပေးခဲ့ပါရယ်ဂျယ်ရီကလည်းဖျားကြောက်ကုန်စင်ကိုရှင်းပြလိုက်ပြီးတော့ဒရူဘီတို့ရဲ့လက်ကနေပြီးတော့မှလွတ်အောင်ပုံနေခဲ့ရကထပြေးလာခဲ့လိုက်ရပါရယ်ဒီလိုနဲ့ပဲထပြေးနေကြရင်လည်းလမ်းမှာအကြောင်းတခိုးတွေရဲ့ခေါ်ပြားကိုတွေ့ရှိသွားခဲ့ပြီးတော့ဂျယ်ရီကလည်းထိုးချောင်းတခိုးတွေကအနီးနားကရက်ဆိုင်တစ်ဆိုင်မှာရှိလိုက်မယ်ဆိုပြီးတော့ပြပြခဲ့ပါရယ်ဂျယ်ရီထင်တဲ့အတိုင်းပဲချောင်းတခိုးတွေကဆိုင်ထဲမှာရှိနေခဲ့ပြီးတော့တွန်ကလည်းဆိုင်ထဲကိုရုပ်ဖြတ်ကဝင်လာခဲ့ကဗီတိုရီယာကလည်းရ
ပြပြချင်းအောင်ဆောင်နေခဲ့ပြီးတော့ကျွန်တော်ခိုးရတဲ့ဒီနေရာကိုပြပြနေခဲ့ပါရယ်ဂျယ်ရီတို့ကလည်းကျွန်တော်ခိုးရကိုတွေ့လိုက်ရပြီးတော့စိန်နှုံးဟာအုတ်ထုတ်ထဲမှာရှိနေမှန်းသိသွားခဲ့ပြီးတော့ထိုစိန်နှုံးကိုယူဖို့တန်းစတင်ထွက်ခွာလာခဲ့လိုက်ကြပါရယ်ကျွန်တော်ခိုးရကလည်းဗီဒိုရီယာရဲ့ဖြိုပြမှုမှာနင်မျောနေခဲ့ပြီးတော့ဂျယ်ရီတို့ကလည်းစိန်နှုံးကိုပြန်ယူလိုက်နိုင်ခဲ့ပါရယ်စိန်နှုံးကိုယူလိုက်နိုင်ခဲ့ပေမဲ့အလွဲထော်တစ်ခုဖြစ်သွားခဲ့ပြီးတော့ကျွန်တော်ခိုးရမိုးပြန်ချက်ကိုဖုံးမိသွားခဲ့ပါရယ်ဂျယ်ရီတို့ကလည်းထွက်ပြေးလာခဲ့ပေမဲ့ထိုကျွန်တော်ခိုးရကစိန်နှုံးပြတ်သွားတာကိုသတိထားမိသွားတဲ့အပြင်ဂျယ်ရီတို့ကိုပါမြင်သွားတာကြောင့်မလို့စိန်နှုံးကိုပြန်ဝုတ်လုပ်ခဲ့ကစိန်နှုံးနဲ့အတူဂျယ်ရီတို့ကိုပါခေါ်သွားခဲ့ပါရယ်တုံကလည်းဂျယ်ရီတို့ကိုကယ်ဖို့အတွက်လိုက်လာခဲ့ရင်းနဲ့တောင်တခိုးရဲ့အမိကိုဆွဲထားခဲ့ကခေါင်းမိုးပေါ်ကနေပြီးတော့မှပြုတ်ကျသွားခဲ့ကကန်ကောက်သွားတဲ့ပဲကောက်ရိုးလဲပေါ်ကိုကျသွားခဲ့ပါရယ်ဂျယ်ရီကလည်းကောက်ရိုးလဲဟာတောင်တခိုးရဲ့လက်ဖြစ်ကြောင်းပြောနေခဲ့ပြီးတော့ကော်ပြားပေါ်မှာပါနေတဲ့စိတ်ကြောင့်မလို့တုတ်တန်ခါနေဖြစ်တယ်ဆိုတာကိုသိရှိသွားခဲ့ပါရယ်ရှာလော့ဟုံးတို့ကတော့ဂျယ်ရီရဲ့ရင်းမြစ်ကိုဆွန်းတန်းနေခဲ့ပြီးတော့တောင်တခိုးအဖွဲ့ဟာဝယ်သွားမှန်းကိုသိရှိလိုက်ရပါရယ်တုံတို့ကလည်းတုတ်တန်နယ်ကိုရောက်ရှိလာခဲ့ပြီးတော့ရှာဖွေရေးစတင်နေခဲ့ကြကတနေရာမှာတော့ဇလိုင်းရဲ့အဆကထူးဆန်းတဲ့သူကိုတွေ့မြင်သွားခဲ့ရပါတယ်။စိန်နှုံးကတုတ်တန်နယ်မှာရှိနေတဲ့အကြောင်းမလို့ဂျယ်ရီကလည်းယူဖို့လုပ်နေတော့မှပဲထူးဆန်းတဲ့သူကလူယူသွားခဲ့ပြီးတော့ဂျယ်ရီကလည်းထိုလူရဲ့မျက်မှောက်ကိုပါသွားခဲ့ပါတယ်။ဂျယ်ရီကလည်းထိုလူရဲ့ခန္ဓာကိုယ်ကနေမှတဆင့်တော်တချောင်းကိုယူလိုက်နိုင်ခဲ့ပြီးတော့မျက်မှောက်ကနေပြုတ်ကျသွားခဲ့ပါတယ်။ဂျယ်ရီကလည်းတော့ကိုယူနိုင်ခဲ့ပေမဲ့တော့ကဘလို့အသုံးဝင်နေဆိုတာကိုမသိပဲနဲ့စေတနေခဲ့တာကရဲတွေကရောက်ရှိလာတာကြောင့်မလို့ထပ်မံပုံနေခဲ့ရပါတယ်။ဗီတိုရီယာကလည်းတော့ကိုရှာလော့ဟုံးစီကိုပေးဖို့နဲ့သူတို့အနေနဲ့လုံခြုံတဲ့နေရာကိုသွားဖို့လိုအပ်တယ်လို့ပြောကတွန်လို့ကိုလည်းဒီနေရာကိုခေါ်သွားခဲ့ပါတယ်။ဗီတိုရီယာကလည်းအဲ့ဒီနေရာကိုရောက်ရှိသွားတဲ့အခါမှာတော့အထက်ကိုဝင်သွားခဲ့ကအပြင်မှာကျန်နေခဲ့တဲ့တွန်တို့ကတော့ဒရူဘီတို့ကလိုက်လာတာကြောင့်မလို့ထပ်မံထပ်ပြေးခဲ့ရပါတယ်။တွန်တို့ကလည်းမြေသားတစ်ခုတည်းကိုဝင်သွားခဲ့ကသူတို့တွေ့ခဲ့တဲ့တုတ်တန်ကမြင်းကိုလည်းမြေသားထဲမှာတွေ့လိုက်ရပါတယ်။အဲဒါကြောင့်မလို့အိမ်ထဲကသူကတရားခံဖြစ်နိုင်ရင်ဗီတိုရီယာကအနေရရှိနေပြီဖြစ်ကြောင်းသိရှိသွားခဲ့ပြီးတော့ဂျယ်ရီတို့ကလည်းအိမ်ထဲကိုဝင်ဖို့ကြိုးစားခဲ့ပါတယ်။ဒါပေမဲ့လည်းအထက်ကနေပြီးတော့မှတကားတွေပိတ်နေတဲ့အကြောင်းမလို့ဂျယ်ရီတို့ကလည်းဝင်မရဖြစ်နေခဲ့ကဂျယ်ရီကသူ့စီမံပါလာတဲ့တော့နဲ့တကားဘက်ကိုဖြန့်ချခဲ့ပါတယ်။ကန်ကောက်သားနဲ့ပဲတော့ဟာထိုဝင်ရဲ့တော့ဖြစ်နေခဲ့ပြီးတော့အထက်မှလည်းဗီတိုရီယာကသူ့ရဲ့အတီပါမောက်ခနဲ့စကားပြောနေခဲ့ပါတယ်။ထိုပါမောက်ခကလည်းစကားပြောကထောက်ခါတာခဲ့ပြီးတော့သူ့ရဲ့ဆန်သက်ခံကိုလာခဲ့ကတွန်တို့ကလည်းမတင်ကြတာကြောင့်မလို့အနောက်ကနေပြီးတော့မှလိုက်သွားခဲ့ပါရယ်တွန်တို့ကလည်းခလုတ်တစ်ခုကိုချော်ပြီးတော့နှိပ်လိုက်ပြီးတော့အခုခံထားရတဲ့စိန်နှုံးတွေကိုတွေ့မြင်လိုက်ရပါတော့တယ်ဂျယ်ရီကလည်းစိန်နှုံးတွေကိုပြန်ဖို့စူးစမ်းခဲ့ပြီးမဲ့ပြုတ်ကျသွားခဲ့ပြီးတော့ပါမောက်ခနဲ့တွေ့တော့ကအထဲမှာလည်းအကြောင်းတခိုးတွေကရှိနေခဲ့ပြီးတော့တရားခံကပါမောက်ခဖြစ်နေခဲ့ပါရယ်ဗီဒိုရီယာကိုလည်းဖမ်းချုပ်ထားခဲ့ပြီးတော့ပါမောက်ခကလည်းအကြောင်းစုံကိုရှင်းပြခဲ့ပါရယ်တကယ်တော့ဒီမှုကိုဘယ်သူမှမရေးမိအောင်လို့ဗီဒိုရီယာရဲ့ကောင်လေးကိုအာရုံလွှဲခဲ့တာဖြစ်ကြောင်းနဲ့ဖောက်ထွင်းမှုကိုလည်းဗီဒိုရီယာရဲ့အိမ်ကနေဖောက်ထွင်းခဲ့တာဆိုပြီးတော့ပြပြခဲ့ပါရယ်သူရဲ့စိန်နှုံးကအလင်းပြန်မှုကိုနေကျက်ချိန်မှာလောက်ရမှာဖြစ်ပြီးတော့နေကျက်တဲ့အခါကျတဆင်းအလင်းပြန်ခဲ့ပြီးတော့လန်ဒန်ကိုလည်းဖောက်ထွင်းမယ်ဆိုပြီးတော့ပြပြနေခဲ့ပါရယ်ဂျယ်ရီတို့ကလည်းရှာလော့ဟုံးကတားလိုက်မယ်ဆိုတာကိုသတိပေးခဲ့ပေမဲ့ပမောက်ခကတော့ဂရုမစိုက်ခဲ့ပါဘူးရှာလော့ဟုံးရဲ့ဘက်မှာတော့အားလုံးကိုသိသွားခဲ့ပြီးတော့တရက်ဖူကိုခိုးမှဖြစ်တဲ့အကြောင်းမလို့အမြန်ထွက်ခွာလာခဲ့လိုက်ရပါရယ်ဒီလိုနဲ့ပဲနေကျက်လာခဲ့ကအလင်းပြန်မှုကစတင်လာခဲ့ပြီးတော့စိန်နှုံးရဲ့ဆွမ်းအင်တွေကိုအသုံးပြုခဲ့ပြီးတော့မှန်နေကနေတဆင်းအလင်းပြန်မှုတွေကိုပြုလုပ်လိုက်ကလန်ဒန်ကိုဖောက်ထွင်းခဲ့ပြီးတော့အထဲမှာရှိနေတဲ့ယန္တနာတွေကိုခိုးယူခဲ့ကြပါတယ်။ဒုံတို့ကလည်းအဖမ်းခံထားရတဲ့နေရာကနေလွတ်အောင်လုပ်လိုက်ခဲ့ပြီးတော့ရဲတိုက်ကနေပြီးတော့မှယန္တနာတွေယူသွားတဲ့ပမောက်ခရဲ့အနာကိုလိုက်ခဲ့ကြပါတယ်။လမ်းမှာလည်းရှာလော့ဟုံးတို့ကလိုက်နေခဲ့ကဒရူဘီတို့အဖွဲ့ကလည်းရောက်ရှိလာကကျောင်းသခိုးတွေရဲ့အဖွဲ့ကိုတားဆီးခဲ့လိုက်ပါတယ်။ကျောင်းသခိုးတွေကလည်းခွေးသားဖရဲ့ဖမ်းဆီးခြင်းကိုခံလိုက်ရကဒုံတို့ရဲ့ဘက်မှာတော့ဗီတိုရီယာကိုကယ်ဆယ်ပေးခဲ့ပါတယ်။ဂျယ်ရီကလည်းပမောက်ခကိုနောက်ဆက်လိုက်ခဲ့ပြီးတော့ရှာလော့ဟုံးကလည်းပမောက်ခကိုဖမ်းဆီးဖို့လှုံ့ဆော်ခဲ့ပါရယ်ရှာလော့ဟုံးနဲ့ပမောက်ခကလည်းတိုက်ခိုက်နေရပြီးတော့တွန်တို့ကတော့ယထာလုံးကိုထိမ့်ပေးနေရပါတော့တယ်ဒီလိုနဲ့ပဲဆောက်လက်သက်တရားဘော်ကိုရောက်ရှိသွားခဲ့ပြီးတော့ယထာလုံးကပြုတ်ကျတော့မှအကြောင်းမလို့ဗီဒိုရီယာကလည်းတွန်နဲ့ဂျယ်ရီကိုကယ်ဖို့အတွက်ပြုတ်ကျတဲ့ရန်ကနေပြီးတော့မှကာကွယ်ပေးခဲ့ပါရယ်ရှာလော့ဟုံးကလည်းကန်ကောင်းစွာနဲ့ပဲပြုတ်ကျမှသွားခဲ့ပေနဲ့ပမောက်ခကိုဖမ်းမိသွားခဲ့ကယန္နာတွေကိုလည်းပြန်လည်ပေးအပ်ခဲ့ပါရယ်တိုင်းရဲ့နောက်ဆုံးမှာတော့ဗီတိုရီယာကလည်းသူမရဲ့ကောင်လေးနဲ့လက်ထပ်ခဲ့ကသူမရဲ့ကောင်လေးကတော့ခွေးတဲ့ကောင်ဖြစ်နေခဲ့ပါတယ်။အားလုံးကလည်းလန့်သွားခဲ့ကြပြီးတော့ဂျယ်ရီနဲ့တွန်ကလည်းဆက်ပြီးတော့ရန်ဖြစ်နေခဲ့ကြရင်လည်းဇလန်းလေးကလည်းပျော်ရွှင်စွာနဲ့ပြေးဆုံးသွားခဲ့ပါတယ်။အခုတစားပြီးတော့ဇလန်းလေးကိုချဲ့နေတတ်တယ်ဆိုလို့ရှိရင်တော့ like လုပ်ခဲ့ဖို့တောင်းဆိုလိုက်ပါတယ်။နောက်ထပ်ဗီဒီယိုတည်တည်တရားဘောကတော့ subscribe လုပ်ဖို့တောင်းဆိုလိုက်ရင်လည်းကောင်းတော်နေရဲ့လေးတွေကိုပဲဆန်းကြပါစေလို့ဆုတောင်းပေးလိုက်ပါတယ်။